อารมณ์ไม่มิงลาบะยตงเซฟอทูช็อปว่าข้ามไปเต้นอะไรกันเนี่ยอารมณ์กูเปลี่ยนเลยจูซูบาร์เลยจนวันที่จะพิบาร์เลยทีนี้มาเราจะนรู้ก็ฮัลโหลฟอทูช็อปเดี๋ยวมาจะนรู้กราฟิกดีไซน์นั่นที่เอาหนีเนี่ยโซลูชันแต่คราวนี้จะนรู้ก็โคโลทาร์เรอุมาคัมเปนีเนี่ยพัฒน์ได้ลดด้วยมาแบบพิพิแต่ว่าจะกูเย่พัฒนาโปรเจกต์ได้มาแบบพิพิกูเย่แบรนดิ้งเนี่ยพัฒน์ได้ยาร์เรอจะนรู้ก็แบรนดิ้งมอกกับเลยเลยยาร์เรอคาเลยชิมเองอะไรเดี๋ยวมาบ้าปามเลยลูโซลูชันจะนรู้บิสเนสการ์ดด้วยจะนรู้ก็แบรนดิ้งมอกกับเลยยามเองพิลูชันเลต้าเฮดด้วยมอกกับเลยยามเองပြီးလို့ချင်းဥမာမတ်ခွဲ့တို့ပြီးလို့ချင်းတီရှပ်တို့အဲပြီးလို့ချင်းဟလာအုတ်ထုတ်တို့မှာပေါ့နော်အဲဒါတော့ကိုကချက်ရင်ချက်တယ်လို့ဒါလေးတွေက POSM နဲ့ပတ်သက်တယ်လို့ခေါ်တယ်အဲ့ဒါတွေမှာကျွန်တော်တို့ကကျွန်တော်ရဲ့ branding logo တွေဒီဇိတ်တွေကိုကျွန်တော်တို့က mock up လုပ်ရတဲ့အချိန်ရှိမယ်နောက်တစ်ခုကလည်းကျွန်တော်တို့ကဟလာဥမာဆိုရင် outdoor တို့ indoor တို့ဒီမျိုး sign board တို့အဲဒါမှမဟုတ်လို့ချင်းလည်းကျွန်တော် car sticker တို့ပဲဖြစ်ဖြစ်ဒီလိုမျိုးနေရာတွေမှာကျွန်တော်တို့ကကျွန်တော်ရဲ့ design လေးတွေ mock up လုပ်ရတဲ့အခါလေးတွေရှိမယ်အဲ့တော့ကျွန်တော်ကတငယ်ချင်းတွေကိုဒီနေ့မှကျွန်တော်ကိုယ်တိုင်အတွေ့အကြုံလေးတွေလည်းရှိခဲ့ဘူးတဲ့ဒီ mock up လုပ်တဲ့နေရာမှာလည်းအရန်ရေးကြီးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့က mock up လုပ်တာနေမှန်မှကျွန်တော်တို့ရဲ့ client ကိုကျွန်တော်တို့ကဒါပြတဲ့အခါမှာသူ့အနေနဲ့ကလည်းဒါကိုသဘောပေါက်ပြီးမှဒါဟလာသူ့အနေနဲ့ဟောဒါဆိုရင်ဒါပို့ပြီးတော့မှဟိုတကယ်ကိုယ့်ရဲ့ဟို design တွေကိုအရင်မထုတ်ခင်မှာကိုကဒီလို mock up လေးတွေပြလိုက်တဲ့အတွက်ကိုယ့်ရဲ့ client နဲ့ကလည်းဟလာသူ့အနေနဲ့ဆုံးဖြတ်လို့ပို့လွှဲမှာဖြစ်ပါတယ်လို့နောက်တစ်ခုကလည်း mock up လုပ်တဲ့အခါမှာကျွန်တော်တို့ကတီချဖို့မှန်ကန်ဖို့ size တွေမှန်ဖို့အရန်အရေးကြီးတာဖြစ်ပါတယ်။ကဲဟုတ်ပြီဒါဆိုဒီ mock up တွေနဲ့ပတ်သက်တဲ့ design တွေနဲ့ပတ်သက်တဲ့အရာအလုံးကိုဒီနေ့မှကျွန်တော်တို့အားလုံးလေ့လာသွားမှာဖြစ်တယ်။ကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ရဲ့ Photoshop download link တွေကနေကျွန်တော်ဟလာဒီ file တွေအားလုံးကိုကျွန်တော်ဟလာကျွန်တော်ဖွင့်ချလိုက်မယ်။တကယ်ချင်းနေရတာဟို file open နဲ့ဖွင့်လို့ရသလိုဒီတိုင်းနဲ့ဒီလိုမျိုးဆွဲမှ Photoshop တွေကိုထည့်လိုက်လို့လည်းရတာဖြစ်ပါတယ်။အဲ့တော့ပထမဦးဆုံးကျွန်တော်တို့အနေနဲ့ဟလာကျွန်တော်ရဲ့ logo ပဲဖြစ်ဖြစ်ဟလာတကယ်ချင်းတွေကဒါပုံမှန်ကိုလုပ်တဲ့ company ပုံမှန်မူတည်မှာပေါ့နော်ကြိုက်တဲ့ဟိုအမျိုးမျိုးရှိမယ်အဲ DI နဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ကဟလာ logo တစ်စိတ်တူကျွန်တော်တို့က mock up ဒါဟိုဘယ်လိုပြောမလဲဒါတော့ကျွန်တော်တို့က branding asset mock up ပေါ့နော်ဒါမျိုးလေးကျွန်တော်လုပ်ရတဲ့အခါလေးတွေရှိမယ်အဲ့ဒါဆိုရင်ဒီမှာဆိုရင်တကယ်ချင်းတွေအလုံးမြင်ရတဲ့အတိုင်းပဲဒီမှာဆိုရင်ကျွန်တော်တို့ဘာတွေ့ရမလဲဆိုရင်အဲ့တော့ဒီဘက်ကကျွန်တော်ရဲ့ဒီ business card တင်တဲ့ဆိုင်တဲ့အရာတွေကိုကျွန်တော်စပြီးလုပ်ပြခြင်းနဲ့အဲ့တော့ဒီ file လေးကတော့ကျွန်တော်ကအင်တာနက်ကနေကျွန်တော် download လုပ်ထားတာဖြစ်တယ်အဲ့တော့တငယ်ချင်းတွေကိုဒီလို mock up လေးတွေကတော့ဒါအင်တာနက်မှာအရန်ရှာလို့လွယ်တာဖြစ်ပါတယ်လို့ဒါကျွန်တော်တို့သူ့ရဲ့ဟိုနာမည်ရေးဟလာ Google မှာရိုက်ထည့်မယ်အာ branding mock up ဒါမှမဟုတ်ရှင် logo mock up အဲဒါမျိုးလေးနဲ့ကျွန်တော်ရိုက်ပြီးရှာလိုက်မယ်ဆိုရင်ဒီလိုမျိုးဟလာကိုယ့်ရဲ့ letter head တို့ပြီးလို့ချင်းအမျိုးမျိုးပေါ့နော်ဒါကတော့ကိုတချို့ဆိုရင် mock up တီရှပ်တွေအစအကုန်လုံးပါတဲ့ဒီလို mock up free mock up လေးတွေကျွန်တော် download လုပ်လို့ရတာဖြစ်ပါတယ်အဲ့တော့ define ဆိုလို့ချင်းကျွန်တော်အဲ့လိုပဲ free download လုပ်ထားတာဖြစ်တယ်အဲ့ဒါဆိုလို့ချင်းဟုတ်ပြီဒီမှာမှကျွန်တော်ကဘာထည့်မလဲဆိုတော့ကျွန်တော်ရဲ့ဒီမှာဟာလာအလုံးသိမဲ့အတိုင်းပဲဒီနေ့ဟာလာဒီရလေးတို့ present လုပ်ပေးနေတာတော့ creative learner ဖြစ်တယ်အဲ့တော့ဒီ creative learner ဒီရလေးကိုကျွန်တော်ကကျွန်တော်ရဲ့ design မှာခုနကျွန်တော်ပြောတဲ့ design တွေအားလုံးမှာကျွန်တော် mock up ထည့်မယ်အဲ့တော့ဒီမှာ screen မှာမြင်နေရတဲ့အတိုင်းပဲကျွန်တော်ဒီမှာဆိုလို့ရှိရင်ကားမှာကျွန်တော်ရဲ့ mock up လေးထည့်ကြည့်မယ်ပြီးဒီရုံးခန်းကိုလည်းကျွန်တော်ရဲ့ creative learner logo နဲ့ပတ်သက်တဲ့ design လေးတွေကျွန်တော် mock up ထည့်ကြည့်မယ်ပြီးလို့ရှိရင်ဒီမှာဒီ t-shirt လေးမှာလည်းကျွန်တော်ရဲ့ဟလာကျွန်တော် logo လေးကိုကျွန်တော် mock up ထည့်မယ် mock up ကတော့ကျွန်တော်ပြောသလိုပဲတကယ်ဟိုဘယ်လိုပြောမလဲဟို order မာတာတို့ print ထုတ်တာတို့မလုပ်ခင်မှာကျွန်တော်တို့ကအရင်ဆုံးကိုယ့်ရဲ့ design ကိုဒါဟိုကြည့်ပြီးတော့ဆုံးဖြတ်လို့ရအောင်လို့ကျွန်တော် mock up တွေလည်းအရင်အရေးကြီးတာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုရင်ကျွန်တော်ရဲ့ဒီနေရာမှာကျွန်တော်စပြီးတော့မှကျွန်တော်ရဲ့ creative learner လေးကိုကျွန်တော်စပြီးထည့်မယ်အဲ့တော့ဒီ file လေးကိုကျွန်တော် download လုပ်ထားတာဖြစ်တယ်တငယ်ချင်းတွေလည်း Google ကနေရှာပြီးမှ download လုပ်စေခြင်း ਨੇ ဟုတ်ပြီဒါဆိုရင်ကျွန်တော်ကဒါကျွန်တော်ရဲ့ creative learner ဆိုတဲ့ logo ပါတယ်အဲ့ logo လေးကိုကျွန်တော်ကဒီမှာဒီ creative learner ဆိုတာတော့ကျွန်တော် create လုပ်ထားတယ်ဒါကတော့ကျွန်တော်ကိုယ်တိုင်ဆွဲထားတဲ့ဒီ logo လေးကိုပေါ့နော်ဟုတ်ပြီဒါဆိုဒီ logo လေးကိုကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ခုနကအားလုံးတွေ့တဲ့အတိုင်းပဲသူဒီ layer လေးနဲ့တစ်ခုချင်းစီဖြစ်နေတယ်ဒါဆို creative ဒါဆိုအလယ်အမြင်ချောင်းလေးဒါဒီ learner ဆိုတဲ့စကားလုံးဖြစ်တယ်အဲ့တော့ဒါတွေအားလုံးကျွန်တော် group လုပ်လိုက်တယ်လုပ်ပြီးတော့မှကျွန်တော်ကဒီမှာ logo ဆိုပြီးကျွန်တော်နာမည်မှဲ့လိုက်မယ်ပြီးရင်ဒီ folder လေးကိုကျွန်တော်က right click နှိပ်ပြီးတော့မှကျွန်တော်က convert smart object ဆိုလုပ်လိုက်မယ်
အဲ့ဒါတော့ကျွန်တော် smart object တွေနဲ့ပတ်သက်ပြီးမှအများကြီးကျွန်တော်ပြောပြီးပြီ smart object တွေအရင်ရေးကြည့်တာဖြစ်ပါတယ်လို့ကျွန်တော်လုပ်လိုက်ပြီးလုပ်ပြီးပြီဆိုရင်ကျွန်တော်ခုနလာတဲ့ဟလာဒီဘက်ကနေဒီဘက်က branding identity ဆိုတဲ့နေရာကိုကျွန်တော်ရဲ့ logo ကိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီလိုမျိုး drag လုပ်ပြီးမှဒီ branding နေရာလေးကိုကျွန်တော်ဆွဲသွားလိုက်မယ်ဆွဲပြီးဆိုဒီမှာကျွန်တော်ရောက်သွားပြီရောက်သွားပြီဆိုရင်ကျွန်တော်ရဲ့ layer လေးကိုကျွန်တော်အပေါ်ဆုံးတင်ထားလိုက်မယ်ဒါကတော့ layer လေးကဒီမှာအောက်မှာဖြစ်နေတဲ့အချိန်မှာကျွန်တော်က shift ရယ် comment ဒါမှမဟုတ်ရင် shift ရယ် control နှိပ်ပြီးမှဟလာ bracket လေးဟို close bracket လေးနဲ့ကျွန်တော်တစ်ချက် keyboard ကနှိပ်လိုက်မယ်ဆိုရင်သူဒီ layer တွေမှာရှိတဲ့ layer အားလုံးကိုကြော်ပြီးတော့မှအထိတ်ဆုံးသူရောက်သွားမှဖြစ်ပါတယ်လို့လောလောဆယ်မှာကျွန်တော်ဒါလေးကိုမျက်လုံးမိတ်ထားလိုက်မယ်ဘာလို့လဲဆိုတော့စပြီးတော့မှကျွန်တော်တို့ရဲ့ letter head မှာကျွန်တော်စပြီးတော့ design ထိုင်မှာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာ letter head မှာ design စထိုင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ letter head ကိုကျွန်တော် select လုပ်လိုက်တယ်အဲ့တော့ဒီမှာကျွန်တော် select လုပ်ခြင်းလဲအားလုံးသိတဲ့အတိုင်းပဲ move tool လေးရွေးထားတဲ့အချိန်မှာကျွန်တော်တို့က show transform ဆိုတာတော့ကိုဘယ်နားမှာ select လုပ်ထားလဲဆိုတာကို highlight ဖြစ်ခြင်းဒါလေးကိုကျွန်တော်တို့ show transform ဆိုတာလေးကိုကျွန်တော်ပေးတဲ့အမှန်ချက်လေးချစ်ထားလို့ရတယ်နောက်တစ်ခုကဒီလို move tool လေးရွေးထားတဲ့အချိန်မှာကျွန်တော်တို့ကcomment control နဲ့ကြိုက်တဲ့နေရာကို click လုပ်ပြီးတော့မှကျွန်တော်တို့ရဲ့ဟာလာဒီမှာ layer တွေများတဲ့အထဲမှာကိုလိုချင်တဲ့ layer ကိုအလွယ်တကူသွားလိုက်လို့ရတာဖြစ်ပါတယ်ဒါဒီလဲဟာလာ tip တစ်ခုဖြစ်တဲ့ဒါဒီလဲဒါကျွန်တော်တို့အလုပ်လုပ်လာပြီဆို layer များရင်ဘယ် layer မှမသိဘူးဒါဆိုရင်ကျွန်တော်တို့ကတွေးတဲ့နေရာမှာကျွန်တော်ကဟာလာဒီအဝိုင်းလို့သိချင်တယ်ဆိုရင်ကျွန်တော် move to ရွေးမယ် comment control လေးနဲ့ကျွန်တော် click တစ်ချက်နှိပ်လိုက်တာနဲ့ဩဒါဆိုဒီ layer ကိုရောက်သွားပြီသူဒီဒါဒီ layer ဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုကျွန်တော် letter head ကိုစလုပ်မယ်ဆိုရင် letter head ကို click တစ်ချက်နှိပ်လိုက်ပြီနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ letter head မှာကျွန်တော်ရဲ့ logo ကိုကျွန်တော်ဒီ letter head အပေါ်မှာကျွန်တော်ထည့်ချင်တာဖြစ်တယ်ဒါဆိုရင် letter head ဆိုတဲ့ folder တဲကိုကျွန်တော်ဒီလိုဆွဲထည့်လိုက်မယ်ဆွဲထည့်ပြီးလို့ရှိရင်ကျွန်တော်က letter head ထဲမှာကျတော့ကျွန်တော်စာသားဒီစာရွက်ဒီအဖြူဖြစ်တဲ့အတွက်ဒီ logo ကိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီ logo ကိုကျွန်တော်ရဲ့အမဲအောင်ဟလာချိန်မှာဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ right click နှိပ်လိုက်မယ်ဒီနေရာမှာကျွန်တော် right click နှိပ်ပြီးတော့မှကျွန်တော်တို့ကဟလာ color blending option တော့ကျွန်တော်တွားလိုက်လို့ရတာဖြစ်တယ်တကယ်လို့အဲ့လိုမတွားဘူးဆိုရင်လည်းကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီမှာဒါလေးဖြစ်နေချိန်မှာဒီဘက်က fx ဆိုတဲ့ layer panel ထဲကအောက်မှာရှိတဲ့ effect တွေကျွန်တော် effect တွေနဲ့ပတ်သက်ပြီးဒီသင်္ကန်းစာလေးကိုလည်းပြောခဲ့ပြီးဖြစ်တယ်တကယ်လို့အဲ့ဒါကိုအသေးစိတ်သိကြည့်ရင်လည်းအဲ့သင်္ကန်းစာဟလာ day တော့ကျွန်တော်တေချာမှတ်မိဘူးအဲ့သင်္ကန်းစာလေးကိုလည်းတွားရောက်ကြည့်ရှုလို့ရတာဖြစ်ပါတယ်လို့အဲ့လို fx လေးကိုကျွန်တော်နှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီ color over လေးကိုကျွန်တော်နှိပ်လိုက်မယ် color over လေးဆိုတာနဲ့သူဒီကျွန်တော်ရဲ့ logo နေရာမှာသူဒီအကုန်လုံးကိုသူဒီဟာလာ color ချစ်ဖြည့်လိုက်ပြီးဖြစ်တယ်အဲ့တော့ကျွန်တော်ဒီကျွန်တော်ရဲ့ logo color ကိုလောလောဆယ်မှာကျွန်တော်တင်တယ်လောလောဆယ်ဒီဟာလာဒီခင်းအာဒီခင်းအရောင်လေးမဲပုတ်ခင်းအလေးကိုကျွန်တော်ယူလိုက်မယ်ဟုတ်ပြီဒါဆိုလောလောဆယ်ဒီအရောင်ပေါ့အဲဒါတော့ဥပမာပြချင်လို့ဖြစ်တယ်ဒီအရောင်ယူလိုက်ပြီဆိုလို့ရှိရင်ကျွန်တော်ရဲ့ logo ဒီကျွန်တော် effect လေးနဲ့ color over လေးဖြည့်ထားတယ်တကယ်တမ်းဒီ effect ကိုဖြုတ်လိုက်ရင်တော့ကျွန်တော်ရဲ့ logo ဒီအဖြူပဲဖြစ်ပါတယ်ဒါပေမဲ့ဒီမှာတော့ကျွန်တော်စာရွက်ကအဖြူဖြစ်တဲ့အတွက်ကျွန်တော်ရဲ့ logo ကိုကျွန်တော်ဒီလိုအရောင်ဖြည့်လိုက်တယ်ဖြည့်ပြီးပြီဆိုရင်ကျွန်တော်ဒီဟာကို logo ကို select လုပ်ပြီးတဲ့အချိန်မှာ command d control t နဲ့ဒါတော့အားလုံးတီးပြီးဖြစ်တယ်ဒါလေးကိုကျွန်တော်ဆွဲချုံလိုက်မယ်အော်ချုံလိုက်ပြီဆိုရင်ကျွန်တော်ရဲ့ creative blender ဆိုတဲ့ဟာလာ letter head ကိုကျွန်တော်စပြီး follow ရပြီဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီဒါကျွန်တော်ရဲ့ logo ကိုကျွန်တော်ဟိုဘက်ညာဘက်လေးမှာပဲကျွန်တော် down လေးမှာကျွန်တော် cut လိုက်မယ်အဲ့တော့ဘယ်လောက်ထိယူမလဲဆိုတာဒါတော့တငယ်ချင်းတွေရဲ့ဟလာကိုလိုချင်တဲ့လေးအောက်ပေါ်မှာမူတီမှာဖြစ်တယ်ကျွန်တော်ကတော့ကျွန်တော်ဒီလောက်ကိုပဲကျွန်တော်ထားလိုက်မယ်ထားပြီးတော့မှကျွန်တော် enter ခေါက်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော် creative learner ဆိုတဲ့ logo လေးကိုကျွန်တော်အပေါ်မှာကတ်လိုက်ပြီးကတ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ကဘာဆက်လုပ်မလဲဆိုတော့ဒီ letter head ထဲမှာ letter 1ဆိုတဲ့အဲ့ folder လေးထဲမှာပဲကျွန်တော်ကဘာဆက်ယူမလဲဆိုရင်ကျွန်တော်ရဲ့ text tool လေးကိုကျွန်တော်ယူလိုက်မယ်ယူပြီးတော့မှကျွန်တော်ကဒီမှာဆိုလို့ရှိရင်ဒါကတော့ကျွန်တော်ရဲ့စာပိုက်ပေါ့ဟောဒါဆိုရင်ဒီအောက်မှာကတော့ကျွန်တော်စာရေးမယ်စာရေးမယ်ဆိုရင်ကျွန်တော်ဘာလုပ်လိုက်လဲဆိုရင်ကျွန်တော်ရဲ့ type 2လေးယူပြီးမှဒါဒီကျွန်တော် mouse လေးမှာ click နှိပ်ပြီးကျွန်တော်မလွတ်တယ်ဒါကျွန်တော်တခါတည်းဆွဲချစ်နေတာဖြစ်ပါတယ်ဒီဟာရဲ့အာသာချက်ကတော့ကျွန်တော်ဒီထဲမှာကျွန်တော်ရဲ့စာတွေကိုဥမာကိုကြိုက်တဲ့လောက်ရိုက်ဒီမှာအဆုံးလေးကျွန်တော်ရိုက်သွားမယ်ရိုက်ပြီးတော့ automatic အောက်ကိုဟာလာတကြောင်းဆင်းပေးသွားတာဖြစ်ပါတယ်ဒါတွေသူ့ရဲ့အာသာချက်ဖြစ်တယ်အဲတကြောင်းဆင်းတဲ့နေရာမှာလည်းသူဒီမှာဆိုလို့ရှိရင်စာတွေကပြည့်နေတဲ့အတွက်အဲ့လိုဖြစ်သွားတာဖြစ်တယ်ဒါတော့ကျွန်တော် speed ချက်နှိပ်လိုက်တယ်ဩဒါဆိုဒီလိုမျိုးဖြစ်သွားမှာဖြစ်ပါတယ်ဒါဆိုဟုတ်ပြီဒါဆိုရင်ကျွန်တော် creative learner မှာဒီစာပိုက်နေရာလေးမှာကျွန်တော်ကကျွန်တော်ရဲ့အမြဲတမ်းကျွန်တော်တင်နေတဲ့ post လေးလေးမှာပါနေအဲဒီဟလာဒါဆိုရင် 15 မှာဒါဥပမာပြတာဖြစ်တယ်ဒါလေးကိုကျွန်တော် copy ကူးလိုက်မယ် copy ကူးပြီးတော့ဒီနေရာမှာကျွန်တော်လာထည့်မယ်အဲဒါဆိုကျွန်တော် comment in နှိပ်လိုက်မယ်ကျွန်တော်ရဲ့ font ကို W01 ကိုကျွန်တော်ရွေးထားလိုက်မယ်ရွေးပြီးရင်ကျွန်တော်လုပ်ထားတဲ့ဟာတွေအားလုံးကိုကျွန်တော် paste လုပ်လိုက်မယ်ဟောဒါဆိုလို့ရှိရင်ကျွန်တော်ဒီ font ကိုခဏလေးဒါဆို select all ဒီနေရာမှာကျွန်တော် W01 ကိုရွေးမယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ font ကိုကျွန်တော်ဒီမှာလာပြီး paste လုပ်မယ်အဲဒါကတော့လောလောဆယ်ကျွန်တော်ဒါ unicode ဖြစ်နေတယ်ဒါဆိုလို့ရှိရင်ကျွန်တော်က
ทีนี้มาเราดายูนิโก้พี่ตัวลูกพี่ป่าเลยลูกดาโลโลเซ่เปียงลูกไม่ยากเองจังเนาะทีนี้เราจังเนาะปีดองซูเนี่ยจังเนาะเปียงไล่ไหม P Y I ปีดองซูเฮ้ดาสูรู้ใช่ไหมโอ้ sorry ดาสูรู้ใช่โจจิพี่ไหม G Y I ดาสูรู้ใช่อ๋อดาดิโซจีเนี่ยจโนยีทาไลลุผิดเถอะเอ้อจโนเยแท็กซ์เลยปอละเออคุณน่ะกะจโนกู้ไล่ได้สาเรอันตรายだแม้จโนเยหละแท็กซ์ปอกเลมาจโนปอมะลาวบาบิโลเลยซอรอดีออกมาสาเรอันตรายရှိသေးတာผิดเถอะだแม้บาจ้องบ่ปอเลยซอจโนคุณน่ะပြောเรจโนเยแท็กซ์กูจโนดีบ็อกซ์เลยซွဲฉิดตรงกะตูดีเดี๋ยวออกมาเวจโนบองคัดทาได้ด้วยดีออกมาสาเรอกုံลงกูตูดีโอบลูบ่มละดีบ็อกซ์เนี่ยมะสั่นได้ด้วยตูอ่ะဖြတ်ထုတ်လိုက်တာผิดပါအဲ့တော့အားလုံးပြန်ပေါ်ခြင်းမလုပ်ရမလဲဆိုကျွန်တော်တို့ကဒီ text ရဲ့ဟာလာသူ့ရဲ့ font size လေးကိုကျွန်တော်တို့ကသေးရမှာဖြစ်တယ်ဒါဆို comment အေးကျွန်တော်နှိပ်လိုက်မယ် font size လေးသေးမယ်ဆိုရင်ကျွန်တော်တို့ကဒီအပေါ်မှာ option bar လေးမှာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီ type 2လေးရွေးထားတဲ့အချိန်မှာကျွန်တော်တို့ဒီအပေါ်ကဟာလာ character ကိုကျွန်တော်ရွေးလိုက်တာနဲ့ဒီနားလေးကနေဒီမှာသူ့ရဲ့ character panel လေးပေါ်လာမယ်ဒီ tab လေးမှာကျွန်တော်တို့ကဒီမှာ font size လေးကိုကျွန်တော်တို့ကလိုချင်တဲ့ size လေးကျွန်တော်ပြောင်းလိုက်လို့ရတာဖြစ်တယ်ဒါဆိုကျွန်တော်စနစ်ထားမယ်ပြီးလို့ရှိရင်လည်းဒီဘက်ကဟာလာကျွန်တော်တို့ရဲ့ line spacing ကိုကျွန်တော် auto ထားလိုက်မယ်။အော်ဒါဆိုရင်ကျွန်တော်စားတဲ့အကုန်ပြန်ပေါ်လာပြီ။ဒါဆိုရင်ကျွန်တော်သေးတဲ့အတွက်ကျွန်တော်နည်းနည်းလေးပြန်ချဲ့မယ်။ဒါကိုကျွန်တော်တို့18လောက်ထားကြည့်မယ်။အဲဒါဆိုရင်နည်းနည်းလေးများတယ်ကျွန်တော်တင်တဲ့20လောက်ထားကြည့်လိုက်မယ်။အဲဒါဆိုရင်တော့တော်ပဲ။အဲဒါဆိုကျွန်တော်ရပြီဆိုရင်ကျွန်တော်ဒီမှာအမှန်ချစ်လာချစ်လို့ရတယ်လို့ keyboard ကနေလဲကျွန်တော်တို့က comment enter ဒါမှမဟုတ်လို့ရှိရင်လဲဟာလာကျွန်တော်တို့ရဲ့ဟုတ်လားကီးဘုတ်တချို့ကီးဘုတ်တွေဆိုလို့ရှိရင်ဒီ numpad လေးဘေးနားလေးက num block တွေ numpad တွေရဲ့ဘေးနားလေးမှာ enter click လေးရှိတယ်အဲ enter click နှစ်ခုပါတဲ့ကီးဘုတ်မှာဆိုရင်ဒီ enter အသေးလေးကိုနှိပ်လိုက်မယ်ဆိုရင်ဒီစာလေးကိုဖြောင်းလိုက်မှာဖြစ်တယ်ဒီမှာတော့ကျွန်တော် comment enter control enter နှိပ်လိုက်လို့ရှိရင်ကျွန်တော်ရဲ့စာလေးတွေဒီမှာဟာတခါတည်း select လုပ်ပြီးသားဟိုဘလို selection လေးတွေ box လေးတွေပျောက်သွားမှာဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုရင်ကျွန်တော်ဆက်သွားမယ်ဒါဆိုရင်ကျွန်တော်ခုနကပြောလို့ creative learner ဆိုတဲ့ letter head ရပြီအဲ့တော့ဒီမှာဆိုရင်ကျွန်တော်က day 15ဘာညာပေါ့ဒါဥမာပြခြင်းလို့ဖြစ်တယ်စာပိုက်လေးတွေရပြီဖြစ်တယ်အဲဒါဆိုရင်ကျွန်တော်ကဒါ letter head mock up တွေရပြီဖြစ်ပါတယ်လို့အဲအဲ့ဒါပြီးမှကျွန်တော်တို့ကဒီအောက်မှာကိုလိုချင်ဆိုဟုတ်လားဒီမှာဆိုလို့ချင်ကျွန်တော်တို့ကဥမာဆိုရင် lecture ပေါ့ဒါဆိုလို့ချင်ကျွန်တော်ကဒီမှာ teacher လို့ပဲကျွန်တော်ရေးလိုက်မယ်ဒါမှမဟုတ်လို့ချင်လဲအာဒါမှမဟုတ် instructor လို့ရေးလိုက်မယ်ကျွန်တော် instructorCTO instructor ဆိုမှကျွန်တော်နာမည်ကိုဒီမှာကျွန်တော် cabinet ရေးလိုက်မယ်အဲဒါဆိုလို့ရှိရင်ဟောဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဟာလာဟိုဘယ်လိုပြောမလဲတင့်တော်တဲ့လေးအောင်မန်ကန်နဲ့ကျွန်တော်တို့ရဲ့ letter head လို့ကျွန်တော်ရသွားပြီဖြစ်ပါတယ်လို့အဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့က letter head တစ်ခုကိုကျွန်တော်တို့ဒီမှာ create လုပ်ပြီးသွားပြီဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ဟုတ်ပြီဒါဆိုရင်ကျွန်တော်ကဒါဥမာပြချင်တာဖြစ်တယ်အဲ့တော့ဒါဆိုရင်ကျွန်တော်ကဒီမှာအဓိကပြကျင်တာ mock up တွေမှာအဓိကပြကျင်တာဖြစ်တယ်အဲ့တော့ mock up ကိုလည်းကိုကတီးဖို့လိုတာဖြစ်တယ်အဲဆိုရင်ကျွန်တော်တို့ရဲ့ဟလာ company တွေအတွက်ပဲဖြစ်ဖြစ်ကို client ရဲ့အတွက်ပဲဖြစ်ဖြစ်ကိုပိုင် project တွေအတွက်ပဲဖြစ်ဖြစ်ကိုကဒီလိုမျိုးလေး mock up လုပ်ထားမယ်ဆိုလို့ရှိရင်ဟလာကိုရဲ့ဟလာ letter head တွေဆိုကိုကဘယ်လိုသုံးမှာဖြစ်တယ်ပြီးလို့ရှိရင် phone တွေမှာဆိုဘယ်လိုသုံးမလဲဆိုတာအလွယ်တကူတွေ့လို့ရမှာဖြစ်ပါတယ်လို့ဒါကတော့ branding mock up ဖြစ်ပါတယ်ဟုတ်ပြီဒါဆိုကျွန်တော် letter head ပြီးပြီဆိုရင်ကျွန်တော်ဒီဘက်ကphone screen မှာလည်းကျွန်တော်တို့ပြန်ပြီးတော့ mock up ပြန်လုပ်ရအောင်အဲ့တော့ကျွန်တော်ရဲ့ဟလာ creative learner လေးကိုကျွန်တော်က tablet ကကြည့်မယ်ဆိုရင်ဒါဘလို့ပုံမလဲပေါ့ဒါလေးကိုလည်းကျွန်တော်ပြချင်တာဖြစ်တယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ layer လေးကိုကျွန်တော်ခုနပြောလို့ comment click နှိပ်လိုက်တာနဲ့သူဒီ two folder ထဲရောက်သွားပြီရောက်သွားပြီဆိုရင်ကျွန်တော်ကဒီမှာဘာအယောင်ပြောင်းရဒီမှာဆိုအဝါယောင်ဖြစ်နေတယ်ဒါဆိုအဝါယောင်ဖြစ်နေလို့ရှိရင်ကျွန်တော်တခါကြရင်ဒါတော့ဟာလာဒီမှာ smart object ဖြစ်နေရင်ဒါလေးကိုကျွန်တော် click တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင်သူဒီသူ့ရဲ့ smart object တွေဝင်သွားပြီဝင်သွားပြီဆိုရင်ကျွန်တော်ခုနလိုချင်တဲ့အကြောင်းကိုကျွန်တော်ဖြည့်လို့ရပြီဖြစ်ပါတယ်လို့အဲ့ဒါဆိုရင်ဒီမှာကျွန်တော်ဟာလာဒီဟာလေးကိုရောင်လေးတွားယူထားလိုက်မယ်ဒီတန်းမှာအာကျွန်တော်ရဲ့အကြောင်းဒီအကြောင်းပေါ့ဒါဆိုဒါကျွန်တော်ယူထားလိုက်ပြီယူထားလိုက်ပြီဆိုအကြောင်းလေးကိုစုပ်ထားလိုက်ပြီဒါဆိုရင်ကျွန်တော်ရဲ့ခုန smart object လို့ကျွန်တော်ပြန်သွားမယ်အဲ့တော့ဒီ property လေးမလိုဘူးsmart object ပြန်သွားတဲ့အချိန်မှာကျွန်တော်က color over လေးနဲ့ခုနအတိုင်းပဲဒီမှာဆိုရင်ကျွန်တော် cover over လေးလုပ်လိုက်မယ်အဲ့ဒီထဲမှာကျွန်တော်ရဲ့အကြောင်းကိုဒီနေရာမှာဟောကျွန်တော်ထောက်လိုက်ပြီပြီးလို့ချင်း okay နှိပ်မယ် okay နှိပ်မယ်ဒါဆိုရင်ကျွန်တော်အကြောင်းရပြီဒီမှာ smart object လည်းဝင်နေတဲ့အချိန်မှာကျွန်တော် file လေးကနေ save ပဲဖြစ်ဖြစ် command s နဲ့ပဲဖြစ် save လုပ်မယ်ပြီးရင်ဒါလေးပိတ်လိုက်မယ်ပိတ်လိုက်ပြီဆိုရင်ဟောကျွန်တော်ရဲ့အကြောင်းကဒါဒီခရမ်းရောင်လေးဟလာခရမ်းပုတ်ရောင်လေးပြန်ဖြစ်သွားတယ်ဒါမှမဟုတ် command alt z နဲ့ပြန်နှိပ်ကြည့်မယ်ဆိုရင်ဩဒါဒီအရင်
ดาดี after ဖြစ်ပါတယ်လို့ဟုတ်ပြီဒါဆိုအကြောင်းပြောင်းပြီးပြီပြောင်းပြီးဆိုရင်ကျွန်တော်ကဒီမှာလဲကျွန်တော်ဘာပေါ်ကျင်တာလဲဆိုတော့ကျွန်တော်ရဲ့ tablet ကိုဒီလိုမျိုးလေးဟဟလာဒီလိုဟိုဘယ်လိုပြောမလဲ down light မဟုတ်ဘဲနဲ့အလျားလိုက်လှန်လိုက်လို့ချင်းကျွန်တော်ရဲ့ logo နဲ့ဟာတွေအားလုံးကဘယ်လိုရှိရမလဲဆိုတော့ကျွန်တော်ရဲ့ဟလာ designer ဒါမှမဟုတ်ကျွန်တော်ရဲ့ developer ကိုကျွန်တော်ပြကျင်တဲ့အတွက်ဒါ mock up လေးကျွန်တော်ဒီမှာဆိုရင်လဲဘာပေါ်မလဲဆိုရတယ်ဒီ logo လေးကိုပဲကျွန်တော်က command j control j နဲ့ copy ပြန်ကူးလိုက်မယ်ကူးပြီးလို့ချင်းဒရာလေးကိုကျွန်တော်ကခုန iPad ထဲကိုကျွန်တော်ဆွဲထည့်လိုက်မယ်ဆွဲထည့်ပြီးရင်ဒရာဒီကျွန်တော်ရဲ့ layer ဒီဘက်ရောက်လာဒီမှာကျတော့ကျွန်တော်တို့ကနောက်ခံဒီခရမ်းဖြစ်နေတော့ဒီမှာကတော့ကျွန်တော်တို့ကသူ့ logo အရောင်ကိုကျွန်တော်ဒီ effect လေးကိုကျွန်တော်မျက်လုံးပိတ်ပြီးတော့မှကျွန်တော်ရဲ့အဖြူပဲကျွန်တော်သုံးမှာဖြစ်ပါတယ်လို့အဲဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဟလာ iPad ကိုကျွန်တော်က down light အလျားလိုက်ကြည့်မယ်ဆိုရင်ကျွန်တော်ဟာဒီလိုပေါ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော် center ကျခြင်းလို့ရှိရင်တော့ကျွန်တော်ဒီနားလေးမှာဟာလာကျွန်တော်တို့ရဲ့အရာလေးကို control click ဒီ layer လေးကိုကျွန်တော် select ပေးပြီးတော့မှဒါလေးကိုကျွန်တော်ကဒီ keyboard ကနေဒါ alignment ပြန်ချိန်လိုက်လို့ရတာဖြစ်ပါတယ်ဒါလေးတော့ကျွန်တော်အခြေခံ tool တွေထဲမှာကျွန်တော်အများကြီးပြောပြပြီးသွားပြီဖြစ်တယ်ဟော creative blender ရပြီဒါဆိုလို့ရှိရင်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဆိုရင်အတူတူပဲဒီနေရာမှာကျွန်တော်ရဲ့ဟာလာ icon လေးတွေပုံလေးကျွန်တော်စထည့်လို့ရပြီဖြစ်ပါတယ်ဒါမှမဟုတ်လည်းကျွန်တော်ဒီမှာစာသားကိုပဲထည့်မယ်ဆိုရင်ရတယ်အဲ့တော့ဒီစာသားလေးကိုပဲကျွန်တော်လာယူကြည့်မယ်ဒီကစာသားကိုကျွန်တော် comment ချိန်နဲ့ကူးမယ်ပြီးလို့ရှိရင် sorry ဒီဟာလေးကိုကျွန်တော် comment j နဲ့ကူးလိုက်မယ်ကူးပြီးပြီဆိုရင်ကျွန်တော်ဒါလေးကိုဒီဘက်ကိုရွှေ့မယ်ပြီးရင်ဒီ layer လေးကိုဒီအောက်ကဟလာ phone folder လေးထဲကိုကျွန်တော်ထည့်လိုက်မယ်ထည့်လိုက်ပြီးပြီဆိုရင်ကျွန်တော်ကဒါလေးကိုဒီထဲထည့်ပြီးတော့မှကျွန်တော်ရဲ့ font လေးတို့ဒီမှာကတော့ကျွန်တော် font လေးတွေကိုနည်းနည်းလေးပြန်ပြီးတော့မှဟလာသေးလိုက်လို့ရတာဖြစ်တယ်အဲကျွန်တော်ဒီလောက်လေးသေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်က comment enter ဒါမှမဟုတ်ဒီနားလေးကအမှန်ချစ်လေးလားချစ်လို့ရတာဖြစ်ပါတယ်လို့ဒါဆိုရပြီဒါဆိုရင်ကျွန်တော် text ဆိုလဲကျွန်တော်အဖြူအောင်ပြောင်းမယ်ဆိုရင်ဒီဟလာဒီဘက် type 2ရွေးတိုင်းအထဲမှာ option bar လေးတဲကနေဒီဟလာ color တုံးလေးကိုလာရေးလို့ရတယ်လို့ဒီကနေလဲ type panel လေးတဲကနေရွေးလို့ရတာဖြစ်ပါတယ်လို့ကျွန်တော်အဖြူပြန်ရွေးလိုက်မယ် okay နှိပ်မယ်ဒါဆိုအဖြူရသွားပြီအဲဒါဆိုရင်ကျွန်တော်ရဲ့ creative planner က tablet မှာဘယ်လိုပုံမလဲဆိုတော့ဒါကျွန်တော်ဥပမာနမူနာ layout လေးပြီးသွားပြီဖြစ်တယ်အဲဒါပြီးလို့ရှိရင်ကျွန်တော် phone မှာကြိုက်တော့ဘယ်လိုပုံမလဲဒါတော့ဒါကျွန်တော်ဖုန်းမှာကြိုက်တော့ဟုတ်ပြီဖုန်း screen တော့ကျွန်တော်ဥပမာဒီဖုန်းမှာတော့ကျွန်တော်ကတော့ဟာလာ login နေပါရင်တော့ကျွန်တော်နည်းနည်းပါထည့်ကျင်တယ်ပေါ့အဲဒါဆိုရင်လည်းဒီဟာလေးကိုကျွန်တော်စပြီးတော့ mock up ပြန်လုပ်ကြည့်အောင်ဒီ logo ပဲကျွန်တော်ပြန်တော့ကူးမယ် comment j အဲ့တော့ဖုန်းရဲ့ layer တော့ဒီမှာဖုန်းဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ logo ကိုဒီအောက်ကိုကျွန်တော်ဆွဲထည့်လိုက်မယ်ဆွဲထည့်ပြီးကျွန်တော်ဒီဘက်ကိုရွှေ့လာမယ်ပြီးလို့ရှိရင်သူ့ရဲ့ center ကိုကျွန်တော်တို့ကဟာလာ shift လေးဖိတိုင်းမှာကျွန်တော်သေးသေးလေးလုပ်လိုက်မယ်ဟောဒါဆိုရင်ဒီနားလေးမှာရပြီပြီးကျွန်တော် enter ခေါက်လိုက်မယ်ပြီးလို့ရင်နည်းနည်းလေးဒီကနေ center ကိုကျွန်တော်နည်းနည်းလေးပြန်အချိုးချလိုက်မယ်အဲဒါဆိုလို့ရှိရင်ကျွန်တော်တို့က center ကိုရပြီရပြီဆိုလို့ရှိရင်ကျွန်တော်ခုနအတိုင်းပဲဒီမှာကတော့ကျွန်တော် creative learner ဆိုတဲ့ဟာကိုရပြီဆိုတဲ့အချိန်မှာဒီမှာလဲကျွန်တော်အောက်ခံအမဲလေးဖြစ်နေတယ်အမဲလေးကိုပြောင်းချင်အားလုံးသိတဲ့အတိုင်းပဲဒီအမဲလေးမှာတွားပြီးတော့မှ click တစ်ချက် comment click လုပ်လိုက်ပြီးမှသူ့ layer ကိုတွားရှာမယ် smart object ဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော် click double click နှိပ်လိုက်တာနဲ့သူ့ဒီကျွန်တော် layer ရောက်သွားပြီဒါဆိုဒီနေရာမှာကျွန်တော်ကဟလာကျွန်တော်ရဲ့ effect နဲ့ကျွန်တော် color overlay လုပ်လိုက်မယ် color overlay ထဲမှာကျွန်တော်အရောင်ရွေးပြီးဖြစ်တဲ့အတွက်ဒီအရောင်ကိုလာပြီးထောက်မယ် okay နှိပ်မယ်ပြီးရင်ကျွန်တော် control s နဲ့ save လိုက်မယ်ပြီးရင်ပိတ်လိုက်မယ်အဲဒါဆိုရင်ကျွန်တော်ရဲ့ layer ကဒီမှာဟလာကျွန်တော်ခရမ်းပုတ်ရောင်လေးဖြစ်သွားပြီဖြစ်တယ်ဒါဆိုရပြီရပြီဆိုရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီအောက်မှာတော့ကျွန်တော်ကနည်းနည်းလေးထူးခြားခြင်းတဲ့အတွက်ဒီမှာကတော့ကျွန်တော် login နေပါတယ်နဲ့ကျွန်တော်လုပ်ကြည့်လိုက်မယ်အဲ့တော့ကျွန်တော်တို့ကဒီမှာ box လေးဆွဲမယ်ဆိုရင်ဒီဘက်ဘေးနာလေးကနေဒီ rectangle rounded rectangular လေးကျွန်တော်လာယူလိုက်မယ်ယူပြီးကျွန်တော်ဒီနားလေးမှာအဲ box တစ်ခုလေးကျွန်တော်ဆွဲချစ်လိုက်မယ်ပြီးရင်အောက်ကိုကျွန်တော် space bar လေးနှိပ်ပြီးမှကျွန်တော်အောက်ကိုနည်းနည်းလေးဆွဲချထားမယ်အဲဒီမှာတော့ဒီအကွက်လေးကတော့ဒါသူကတော့ဒီအကွက်လေးမှာကျွန်တော် stroke ပဲထားခြင်းနဲ့ဒါကြောင့်ဒီအပေါ်က option bar လေးမှာကျွန်တော်က fill နေရာမှာကျွန်တော်ကဒီကန်လန်းပြဟလာမလိုချင်တဲ့နန်းကိုကျွန်တော်ရွေးလိုက်မယ်ပြီးရင် stroke နေရာမှာတော့ကျွန်တော်ကအဖြူကိုရွေးလိုက်မယ်stroke ရန်ကြီးနေတယ်ဒါဆိုဒီထဲမှာ 10px ဆိုတဲ့နေရာမှာကျွန်တော်က 1px နဲ့ထားကြည့်အောင်အဲကျွန်တော်ထည့်နေ 1px လောက်ဆိုရပြီရပြီဆိုရင်ကျွန်တော်ကဒီမှာကျတော့ဗာရေးမလဲဆိုတော့ဒီမှာကဟလာကျွန်တော်က username ပေါ့ဒီမှာကတော့ကျွန်တော်မြန်နေဒီနေရာလေးမှာကျွန်တော်ကဗာရေးချင်တယ်ဆိုတော့ကျွန်တော်ဒီမှာ type 2ရွေးထားတဲ့အချိန်မှာကျွန်တော်ဒီမှာ click ချက်နှိပ်လိုက်မယ်ဒီမှာကဟလာ username us ရဲ့ username ပေါ့ကျွန်တော်ဒီမှာ username လို့ရိုက်လိုက်မယ်အဲဒီမှာဆိုရင်ကျွန်တော်ကusername ကိုထည့်ပါပေါ့အဲဒါလေးကိုကျွန်တော်ပြကျင်တာဖြစ်တယ်ဒါဆိုရင်ဒီမှာကသူ username ကိုဖြည့်ရမှာဖြစ်ပါတယ်လို့ဒါဆိုရင် username ဆိုတော့ပါမယ်နောက်တစ်ခုမှာတော့ကျွန်တော်ကဒါလေးကိုပဲကျွန်တော်ထပ်ပြီးတော့မှဒီဘက်က box လေးကိုထပ်ပြီးကျွန်တော်ထည့်မယ်ပြီးလို့ရှိရင်ကျွန်တော် select လုပ်ပြီးတဲ့အချိန်မှာကျွန်တော်ရဲ့ option order လေးဖြည့်မှကျွန်တော် copy ကူးလိုက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျတော့ဘာရေးမလဲဆိုတော့ဒါကကျတော့ password ဖြစ်မယ်ဒါဆိုရင်ကျွန်တော်ဒီမှာက password
and that's why ကျွန်တော်က ဒီမှာ password ဆိုကျွန်တော် write ထည့်လိုက်။ Oh that's why ကျွန်တော်တို့က ဟာလာ username နဲ့ password ကိုရသွားပြီ ဒါပေမဲ့ အားလုံး သိတဲ့အတိုင်း အောက်မှာ ဆိုရင် ကျွန်တော်တို့က ဘာ ရှိအောင်မလဲ ဆိုတော့ ဟာလာ forgot password ဆိုတာလေးလည်း ကျွန်တော် ထည့်ပေးလိုက်မယ် ဒါဆိုရင် အဲဆိုရင် forgot password ဒါကို ထည့်လိုက်မယ် and ဒါဆိုလို့ရှိရင် ဒါကတော့ကျွန်တော်တို့ကဟာလာ password တွေမေးလို့ရှိရင် ဒါတွေ UI အတွက်ဖြစ်ပါတယ်လို့ အဲ့တော့ဒီဟာလေးတွေမှာ ကျွန်တော်ဒီဘက်ကို cut နေတယ် ဒါဆိုရင်ကျွန်တော်တို့က အလဲချင်းချင်း အားလုံး သိတဲ့အတိုင်းပဲ ခုနကျွန်တော်လုတ်ထားတဲ့ layer တွေ အားလုံးကို ကျွန်တော် ဘာလုပ်မလဲ ဆိုတော့ ဒီ layer တွေ အားလုံး ကျွန်တော် highlight လုပ်လိုက်မယ် ကျွန်တော် command G control G နဲ့ group ဖွဲလိုက်မယ် ပြီးရင်ကျွန်တော်ရဲ့ ဟာလာ iPad sorry iPad မဟုတ်ဘူး ဒီအောက်က phone ထဲကို ကျွန်တော်ဒီမှာ ဆွဲပြီးထည့်လိုက်မယ် ဒါဆိုရင်ဒီ layer ရောက်ပြီဆိုရင် ကျွန်တော်ရဲ့ phone layer လို့ကျွန်တော် highlight လုပ်လိုက်မယ် ဒါဆိုရင် phone ကဒီမှာ ဖြစ်တယ် အဲ့ဒါ highlight ဖြစ်သွားတဲ့အချိန်မှာ ကျွန်တော်ရဲ့ forgot password လေးကိုပဲ ကျွန်တော်က အလဲချင်းချင်း select ပေးလိုက်တယ် ပြီးရင်ဒီအပေါ်မှာ သူ့ရဲ့ move to ရွေးထားတဲ့အချိန်မှာ ဒီမှာ alignment လုပ်တဲ့ အတုံးလေးတွေ ရှိတာဖြစ်တယ် အဲ့ဒီထဲမှာ အလဲလေးကို ကျွန်တော် click တစ်ချက်လေးလည်းနဲ့ အလဲ center ချိန် ပေးသွားမှာ ဖြစ်ပါတယ်လို့ အဲ့ဒါဆိုရင် ကျွန်တော်ဒီမှာ comment တင် နှိပ်ပြီး နှိပ်လိုက်ပြီဆို ကျွန်တော် ဒီမှာ နည်းနည်းလေး သေးလိုက်လို့ရပြီဖြစ်ပါတယ်လို့ အဲ့တော့ ဘာဖြစ်ဖြစ် ကျွန်တော်တို့က ဒီဥစ္စာဒီ အလဲကို ချိန် လိုက်ပြီ ချိန် လိုက်ပြီဆိုရင် ကျွန်တော် enter ခေါက်လိုက်မယ် ရပြီ ရပြီ ဆိုလို့ရှိရင် ကျွန်တော်တို့က ဒီ နေရာမှာ ဟာလာ ကျွန်တော်တို့ရဲ့ ဟာလာ ဟို UI screen လေးတစ်ခု ဒါကတော့ကျွန်တော် tablet မှာကတော့ဒါနောက်ထပ် UI screen နဲ့ပြတယ် ဒါ phone မှာကတော့ဒါဆိုရင် login page လေးကိုကျွန်တော်ဒီလိုမျိုးလေးပြလိုက်တာဖြစ်ပါတယ်လို့ ဟုတ်ပြီ ဒါဆိုလို့ရှိရင် ရသွားပြီ ရသွားပြီ ဆိုလို့ရှိရင် ကျွန်တော်တို့က ဟာလာ letter head ရပြီ ပြီးလို့ရှိရင် ဒီဘက်က phone တွေ device တွေမှာပုံမဲ့ UI လေးတွေ mockup လေးတွေ ရပြီ ဒါဆိုရင် business card မှာလည်း ကျွန်တော် အဲ့တိုင်းပဲ ပြန်လုပ်ကြည့်အောင် business card မှာလည်း တူတူပဲ ဒီမှာ အယောင် လေးကိုလည်း ကျွန်တော် ဒီ အယောင် ပဲပြန်ရွေးလိုက်မယ် လာပြီ business card မှာ အဲ့တော့ business card မှာတော့ကျွန်တော်ကအနောက် မှာကတော့ ကျွန်တော် ဘာ ထည့်မလဲ ဆိုရင် ကျွန်တော်ရဲ့ logo တီးတန့် လေးပဲ အနောက် မှာ ထည့်မယ် comment j နဲ့ copy ကူးလိုက်မယ် ပြီးရင် ဒီ layer လေးကို ကျွန်တော် ဆွဲပြီး ဒီ ပေါ် ယူလိုက်မယ် ပြီးရင် ဒီ အနောက် က layer ကျွန်တော် သွားထောက် မယ် ထောက် ပြီး လို့ ရှိရင် ကျွန်တော်ရဲ့ ခုန ကူးထားတဲ့ layer လေးကို ကျွန်တော် ဒါ လေးကို ကျွန်တော် ဘာ လုပ်မလဲ ဆိုတော့ ဒါလေးကို ကျွန်တော်ရဲ့ layer ပြန်သွား ရှာ အောင် ဖြစ်တယ် အဲ့တော့ တစ်ခါတစ်ခါမှာ ကျွန်တော်တို့က ဘယ် layer မှ မသိဘူး ဆိုရင် ကျွန်တော်တို့က ဘာ လုပ်လို့ ရ ဆို ဒီ layer လေး highlight ဖြစ်နေ ကျွန်တော် right click နှိပ်ပြီးတော့ မှ ကျွန်တော်တို့က အယောင် လေးတွေ လည်း ရွေးလို့ ရတာ ဖြစ်ပါ ဥပမာ ဒီမှာ ဆိုရင် ကျွန်တော်က ခဲအောင် ဟာလာ ခဲအောင် လေး ရွေး ထား လိုက်မယ် ဒါဆိုရင် ကိုယ့်ရဲ့ layer လေးကို ကျွန်တော် အယောင် သိ သွားပြီ သိ တော့ ဆိုရင် မျက်လုံး မိတ် ထား လိုက်မယ် မိတ် ပြီးတဲ့ ချိန်မှာ ကျွန်တော်ရဲ့ ခုနက Ryan ဒါဆိုရင် ဒါ ဒီမှာ သွား ထောက်လိုက် ပြီးဆို ဒီ layer ဒီမှာ ရှိ တာ ဆို သိ သွားပြီ သိ သွားပြီ ဆိုရင် ကျွန်တော် ဘာ လုပ်မလဲ ဆိုတော့ ခုနက ခရမ်း layer လေးကို ကျွန်တော် click တစ်ချက် ဆွဲ ပြီးတော့ မှ ကျွန်တော်ရဲ့ ဟို highlight ဖြစ်နေတဲ့ အရာကို ကျွန်တော် ဆွဲ ချ ယူလာလို့ ရတာ ဖြစ်ပါတယ် လို့ အဲဒါဆိုရင်တော့ ဒါ လွယ်လွယ် ကူကူ နဲ့ ဒါ အယောင် လေး တွေ နဲ့ ကျွန်တော် highlight လုပ်လို့ ရတာ ဖြစ်ပါတယ် ဒါဆိုရင် ကျွန်တော် ဒီ နားလေး ကို နည်းနည်း လေး သေး လိုက်မယ် business card ဆိုတော့ အဲ့လောက် ကြီးတဲ့ ကြီးစာ မလိုဘူး အဲ ကျွန်တော် ထင်တယ် ဒီလောက် ဆို ကျွန်တော် ရပြီ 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 ဆိုရင် ကျွန်တော် creative learner ဆိုတဲ့ business card နောက် ကျော်ကို ရပြီ အဲ ရှေ့ ချမ်း မှာတော့ ကျွန်တော် ဘာ ပဲ ယူ မလဲ ဆိုတော့ အဲ နောက် ကျော် မှာလည်း ကျွန်တော် ဒီ နားလေး ကို အယောင် လေး နည်းနည်း လေး ပြင်ချင် သေးတယ် ဒါဆို ဒီမှာ ဆို ကျွန်တော် ခရမ်း ဖြစ် ပြီ မဲ့ ခရမ်း မ ဖြစ် ဘူး ဘာလို့ ဆို တော့ ဒီမှာ သူ effect လေး တွေ ထည့် ထား လို့ ဖြစ် တယ် ဒါ effect လေး ကျွန်တော် ဖြောက် လိုက် မယ် ဖြောက် ပြီးတော့ မှ ကျွန်တော် ရဲ့ အယောင် လေး ကို ကျွန်တော် pen tool ထဲ က နေ ကျွန်တော် ပြန် သွား ယူ မယ် ဒါ လေး ကို ဟလာ ဒီ နား လေး က အယောင် ကို ကျွန်တော် double click နှိပ် ပြီးတော့ မှ ကျွန်တော် ရဲ့ အယောင် ကို ကျွန်တော် ဒီ နား လေး ကို ယူ ကြည့် လိုက် မယ် အဲ ဒါ ဆို ရင် ကျွန်တော် ရဲ့ အယောင် ရ သွား ပြီ ဖြစ် ပါတယ် လို့ ဟုတ် ပြီ ဒါ ဆို လို့ ရှိရင် ပြီး လို့ ရှိရင် ကျွန်တော် ဒီ ဘက် အရှိ ချမ်း အရှိ ချမ်း မှာတော့ ကျွန်တော် ခုန ပြော လို့ ဒီ ဘက် မှာ ကတော့ ဟလာ ကျွန်တော် ရဲ့ ဥမာ ဒီ ဘက် မှာ က နံပါတ် ရှိ မယ် ဒီ ဘက် မှာ phone number တွေ ရှိ မှာ ပေါ့ အဲ့ လို ပဲ ကျွန်တော် လော လော ဆယ် mock up လုပ် ကြည့် လိုက် မယ် ဒါဆိုရင် ကျွန်တော် ရဲ့ ဒီမှာ ရေး ထား တဲ့ font ကို ပဲ ကျွန်တော် ပြန် သွား ယူ မယ် font ယူ ပြီး လို့ ရှိရင် ကျွန်တော် တို့ က ဒီမှာ ဆိုရင် ကျွန်တော် ရဲ့ နံပါတ် ထဲ မှာ ဖြစ် တယ် ဒါဆိုရင် ဒီမှာ က ဟလာ ကျွန်တော် တို့ ဒီမှာ ရေး လို့ ရ တယ် the or sorry ဒါဆို ကျွန်တော် all cap လုပ် မယ် ဆိုရင် ဒီ keyboard character panel လေး ရ နေ ကျွန်တော် ရဲ့ ဒီမှာ ဘေး နား မှာ ရှိ တဲ့ ဒီ t နှလုံး ဖြစ် နေ တဲ့ အရာ လို့ ကျွန်တော် click တစ် ချက် နှိပ် ထား မယ် ဆို လို့ ရှိရင် ဒီမှာ ဒီ ဘာ ပဲ ရိုက် ရိုက် အားလုံး ဒီ အကြီး ဖြစ် သွား မှာ ဖြစ် ပါတယ် လို့ အဲ ဒါဆိုရင် ကျွန်တော် design ရိုက် လိုက် ပြီ အောက် မှာ ကြာ တော့ လဲ ကျွန်တော် က ဥမာ ဆို လို့ ရှိရင် ဒီမှာ တော့ ဘာ ရေး မလဲ ဆို တော့ ဟိုပါ ပေါ့ instructor ဒါ မို့ လို့ ရှိရင် လဲ ဒါ မို့ ဆို education ဒါ မို့ ကျွန်တော် ဒီမှာ instructor ပဲ ရိုက် လိုက် မယ် ဒါဆိုရင် ကျွန်တော် ဒီမှာ instructor instructor တော့ ကျွန်တော် အကြီး အားလုံး မလိုချင် ဘူး မလိုချင် ဘူး ဆို ကျွန်တော် ဒါ လေး ပြန် ဖြုတ် လိုက် လို့ ရတာ ဖြစ် တယ် အဲ့ဒါ ဆိုရင် instructor လို့ ပဲ ကျွန်တော် ဒီ မလား လေး မှာ ရေး လိုက် မှာ ဖြစ် တယ် ရပြီ ဩ ဒါ ဆိုရင် ကျွန်တော် ဒါ ဟာလာ ဒါ တော့ ဒါ ကျွန်တော် ဥပမာ ပြ တာ ဖြစ် တယ် ဒါ ဆိုရင် ကျွန်တော် ရဲ့ နာမည် နဲ့ ဟာလာ ကျွန်တော် ရဲ့ title လေး ကို ကျွန်တော် ဒီ ဘက် ဘေး မှာ ထား လိုက် တယ် ပြီး လို့ ရှိရင် ကျွန်တော် ကဒီဘက်ကတော့ကျွန်တော် phone number ထည့်မယ်ဒါဆိုလို့ရှိရင် ကျွန်တော် ရဲ့ phone number ဆိုရင် ဒီမှာ ပဲ ကျွန်တော် အောက် မှာ ပဲ ဒီ နားလေး မှာ ရေး လိုက် မယ် ဒါ ဆိုလို့ ရှိရင် ဒီ နားမှာ phone ပေါ့ เนาะ အဲ့လို ရေး တဲ့ ချိန် မှာ ကျွန်တော် က ကျွန်တော် ရဲ့ text layer အောက် ကို ရောက် နေ တယ် ဒါ ဆိုရင် ဒါ ကို ကျွန်တော် ဖြတ် ချ လိုက် မယ် ခုန က text လေး တွေ ကို highlight လုပ် မယ် ကျွန်တော် highlight လုပ် ပြီး တဲ့ ချိန် မှာ ဒီ text လေး တွေ ကို ကျွန်တော် ဟာလာ highlight ဖြစ် နေ တဲ့ ချိန် မှာ ကျွန်တော် က business တဲ ဝင် ရမှာ ဖြစ် တဲ့ အတွက် ဒါ ကို ကျွန်တော် အပေါ်ဆုံး ကို အရင် ရွှေ့ လိုက် မယ်
ี่ยนจุดน้องฮาลีรู้ไหมลงไม่ไหมคอมเมนต์จีเนี่ยจุดน้องกรุ๊ปเพื่ออะไรไหมดาวรถจุดน้องว่า business card โลโลเซนนามไปทางอะไรไหม business card hobby business card นามไปบิวส่วนจุดน้องทำเนี่ยลงไม่ทาร์เลยพี่จุดน้อง business card เลยจุดน้องเท่าไรไหมออร่าจุดดาวจุดน้อง business card ดีมาชีดาพี่เต้แล้วดีมาพี่เนี่ยเชื่อมาจุดน้องบอกน้องเลียร์เลยจุดน้องสวยชาลาเลยไหมถ้าส่วนนี้ฉันเอาโก้ดีลูมิโอเล่ฉันเอาเรื่องเมาส์กันเลยมันล้นเลยดีเอาเลยไฮไลท์เลยบีโรมาดีลูสวยชาไลท์เลยยาระพี่เต๋อถ้าส่วนนี้ที่นายเอาไปที่นายมาฉันเอาเมลลงเลยเพียงพูนไลน์ไหมถ้าส่วนยาตัวไอพี่ป่าเลยลูไอลูยาตัวเลยใช่ไหมฉันเอาก็ดีเบก้าหาโก้ฉันเอาบาลาลงเลยสุดอ่อดีเบบีนาลีมาดีมาจ้าฉันเอายองอ่ะดีกว่านี้พี่มีพี่มาพี่เต๋อถ้าส่วนฉันเอาเท็กซ์ยองโก้ฉันเอาดีเบก้ายองจุลัยมาพี่เต๋อถ้าส่วนที่นายมาฉันเอาฉันเอาก็คอนแทคส่วนมาฉันเอาจุลัยไหมคอนแทคก็เราจะนรู้ว่าบาปยังไม่เลสวยดีมากฟงนั่นบาปเนาะดาลโลโลเจอเราจะนรู้มาพิจารพิจเตคอนแทคมาจากจะนรู้ฟงนั่นบาปยี่แล้วไหมตัวนี้ก็ฮัลโหล3 4 5 6 7 8 9เอ็นดาซูลูชันถ้าเราจะนรู้คอนแทคพิจารมาพิจเตถ้าเราพี่อีเมลีบาร์เราจะนรู้ลูกฮัลโหลกูลูจินเนอีเมลีเราจะนรู้เทลูยานาพิจารเอลูฮอบีดาซูลูชันถ้าเราอุบมาเวจะนรู้พิจารพิจเตดาซูนี้บิสเนสก็กูเลยจะนรู้ปีตัวบีโซลูชันยังจุนโรก้าบาสเซลูมเลยส่วนดีมอคับเลยก็ดาแบรนดิ้งมอคับพี่เต้ยาบีโซลูชันยังปีโรจินสายเลยเด็กทักการกามากูว่าฮัลโหลทักการกามากูเย่ฮัลโหลเบลสายดีโอปีราเว็บพี่พี่ปีโรจินจุนโรอินฟิเดชันเลตาร์ปูราพี่กูสายเลยเด็กทักการกาลูลามพี่เต้เอจุนโรสายส่วนยังจุนโรบลูเลสุรากูจุนโรดีมามอคับลูพี่อาทามเอถ้าส่วนยังจุนโรดีอย่างว่ารอจุนโรเขียนโบยองเว็บพี่เมปีโรจินถ้าส่วนเขียนโบยองมาพี่อาส่วนดีเนี่ยมาจุนโรก้าดีเอฟเฟกต์ดีอาลุงไปไล่ลุยยาละเพียบป่าเลยลุถ้าเลี้ยวจโนเขียนโป่งยองเลี้ยวจโนยืดท้าไล่ไหมเราดีมาส่วนนี้ตูดีเฟกต์คู่วินิติเดนจากูจโนรู้กะฮัลโหลกาลาโอเวอร์ได้อากงจโนเพียบช้าไล่ไหมปีลุชินดียองเลี้ยวจโนรู้เย่เขียนโป่งยองเลี้ยวจโนยาจืดไหมโอเคยาวิสุลุชินจโนดีเนียมาเวจโนบาร์เทมเลยสุรจโนยาครีเอทีฟแล้วนะลูกูเลี้ยวเพียงละเทมเอร์ลูกูเลี้ยวจโนกบิคู่ไล่ไหมคอมเมนต์จีเนี่ยกูบีได้ใช่ไหมจโนเย่ฮัลโหลไวดีดีเซตตรงฮะล่ะจันโอเชยตรงนี้เนี่ยมาจันโอลาเข้าไหมปีลูชินดีเนี่ยมาจันโอครีเอทีฟแล้วนะจันโอเทไลไหมเอปีลูชินจันโอรับบาลยาอุ้มเลยส่วนดีไซน์ก็เราได้ยองไว้เปียงยามาพิจเตอร์เราส่วนจันโอดีเนี่ยมาเราดาเลวจันโอยองเปียงไลไหมเราดีอันดีเอาขันยองฮอบีดาดีดาดีดียองจันโอเปียงไลลูชินดาดีจันโอรู้ยังสายดีเลยแบรนด์ยองพิจตัวพิจป่าเอลูเกถ้าโซลูชันเลตตาเฮเลปีดว่าบีฮัลโหลเทเบิลมาส่วนที่งานนั้นตะคุเดียววันไลน์เมสโซลูชันตัวยามีหามอคับปีดว่าบีปีโฟมาเลนจันโอรุกามอคับเดปีดว่าบีปีบิสเนสก็มาเลนจันโอรุกามอคับปีดว่าบีปีโลชันสายเดมาเลนจันโอมอคับปีดว่าถ้าส่วนที่แบรนด์นี้มอคับก็เลยตะการออเดมาซีดีพีอาร์เลชันเนี่ยเออซีดีพีอาร์มาเลนจันโอดีซีดีมาเลนจันโอรุยแบรนดิ้งฮาเลนจันโอเทียเอาซีดีมาเราจันโอยูยูชินชินเบดีมาเราจันโอเย่ฮัลโหลโลโก้จนเราคัพปี้คู่เมย์คอมเมนต์จีเนี่ยปีโลจีดีซีดีพี่อาร์ลีมาเลยจนเราก็อพอมาลาท้าเมย์จนเราเลี้ยวเชนจีเนี่ยส่วนเลี้ยมาท้าเมย์ปีมาอพอเต็มเมย์เอ็ดาส่วนซีดีพี่อาร์ยาบีเอามาเราจนเราก็พาเทมเลยส่วนจนเราเนี่ยเมย์เนี่ยฮาริมาจุยท่าในไทม์เมย์จนเราทีซ่าเออินสตรัคเตอร์เว้ยจนเราพยายามเทลไลเมย์เอ็ดาโซลูชันดีอาร์ลีเว้ยสอรี่ดาลีเว้ยจนเราลาจุยไลลุยาราพี่เต้ส่วนจนเราคอมเมนต์จีเนี่ยคัพปี้คู่ไลเมย์ปีดีเนี่ยลีมาดาโซลูชันดาดีကျွန်တော်ရဲ့ CD chat ပေါ့ဥမာဆိုရင်ကျွန်တော်ကဥမာဓမ္မ instructor ရဲ့ဆရာလို့ရှိရင်ကျွန်တော်ထင်တယ်ကျွန်တော်အဲရက်30ပေါ့ 30 days of photoshop ပေါ့အဲဒါဆိုရင်ကျွန်တော် photoshop ကိုရက်30ဒါကြော်ညာနဲ့လည်းပြင်သွားမယ်အဲအဲ့ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာအလဲစင်တာချိန်မယ်ဆိုရင်အပေါ်ကဒီမှာအလဲကိုလာယူလိုက်လို့ရတာဖြစ်တယ်ပြီးတော့ဒီစင်တာလေးကိုကြာချင်းခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီ layer အားလုံးကိုကျွန်တော် select မှတ်မယ်ဒါလေးကိုလည်း select မှတ်မယ်ပြီးရင်ကျွန်တော်တို့ကဒါဘယ်လမှာရှိတာလဲဆိုတော့ကျွန်တော်တို့ပြန်သွားရှာမှာဖြစ်တယ်ဒီ layer ဒီ CD chat တဲမှာရှိရဆိုရင်ဩဒီမှာဆို disk ကဒီမှာရှိတာဖြစ်တယ်ဒါဆိုရင်ကျွန်တော်ဒါတွေအားလုံးကိုကျွန်တော်ဆွဲချလာလိုက်မယ်ကျွန်တော်ရဲ့ disk ကအဲဒါဆိုရင်ဒီမှာဒီ CD ရှိတဲ့ folder တွေကျွန်တော်ထည့်လိုက်ပြီထည့်ပြီးပြီဆိုရင်ကျွန်တော်ရဲ့ layer အားလုံးကိုကျွန်တော် highlight လုပ်လိုက်မယ်လုပ်ပြီးရင် CD chat လေးကိုကျွန်တော် comment click control click လေးနဲ့ကျွန်တော် selection ပေးပြီးလို့ရှိရင်ဒီအပေါ်က move to လေးရွေးထားတဲ့အချိန်မှာကျွန်တော်ဒီဘောအတုံးလေးနဲ့ alignment ချိန်လိုက်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကအားလုံးအဆင်ပြေသွားပြီဖြစ်ပါတယ်လို့ဒါဆိုရင်ကျွန်တော်ရဲ့ CD chat မှာလည်းကျွန်တော်ရဲ့ branding ကိုကျွန်တော် mock up လေးပြီးသွားပြီဒါကတော့အဓိကအားသာချက်ကဒါဒီဘာဖြစ်မလဲဆိုလို့ရှိရင်ဟာလာဥပမာကိုကတကယ်လို့ကိုကဒီ branding asset လေးကိုမလုပ်ထားဘူးဆိုလို့ရှိရင်ဟာဟာလာကိုရဲ့ logo ကိုရဲ့ branding ကဟာလာ letter head တို့ phone တို့ CD တို့ထုတ်တော့မယ်ဆိုလို့ရှိရင်အဲ့အချိန်ကျမှကိုကစဆွဲနေရမယ်
ซาสวยเหมือนสุโลจินฮัลโหลกูว่าซากเรียกอาลงโง่หนีบีโรมาอย่างสุโลจินฮัลโหลตีช่างคู่เรียนนี่แบรนดิ้งมอคอัพเลยเลิกทำเหมือนสุยจันโอกาอาลงดีเลยฮัลโหลอย่างแต่อย่างเนี้ยพี่เมย์พี่เลเยอร์เดียร์เลยกูรู้จินตุลุตขาเรียเชมีหนีทางลุยามาพี่บาร์เลยดาสุโลจินดาแบรนดิ้งเอสเออาตาเจก้าอาราเบพี่เดน้องดูคู่อะไรจันโอราดีอาร์เลโก้จันโอร์น้องท่ากูฮัลโหลโอ้ดีไซน์ลูกไปเมลูเว็บพี่ๆทำลุจินปรินติ้งลูกไปเมตูเว็บพี่ๆดาลิจันโอร์ปีไล่ดานเออตูดีดาดีอย่างเนี้ยดีนามาดีลุตัวหน้าบาลานซ์มาตัวว่าเลยติดตัวมาพี่บาร์เอลุดาดีดาการ์โอ้แบรนดิ้งเนี่ยพัฒนาเอสเซ็ตมอคอัพตัวคู่พี่บาร์เอลุเออดาสุโลจินจันโอร์ก็ดาแบรนดิ้งเนี่ยพัฒนาเอสเซ็ตอารมณ์จันโอร์ติดตัวบีฮัลโหลกูว่าเลยดีลุครีเอลุทำเอสโซลูชันดาดีกูด้วยฟิวเจอร์ยูสเดมาเลยยังกูตัวเวนอ่ะเออดามะดีมอคอัพเลโหรจนอก็ PSD ไฟล์โหจนออัปโหลดไม่ลงไปดอวูดาดิฮัลโหลคอปี้ไรท์ดิบาริแล้วရှိတဲ့အတွက်ကျွန်တော်လည်းဒါတင်ငန်းစာပြင်ရမယ်ဆိုတော့ကိုယ်တိုင်လည်းဒါအချိန်မရလို့ဒါတကယ်ချင်းတွေတော့ဒါ online မှာသူတို့ free mock up ဆိုမှကျွန်တော်တို့အရန်လွယ်ပါတယ်လို့ free PSD mock up လို့ရှာလိုက်မယ်ဆိုရင်ကျွန်တော် online မှာလည်းဒါ mock up တွေအများကြီး download လုပ်လို့ရတာဖြစ်တယ်အဲ့ဒီကနေတစ်ခုကို download လုပ်ပါလုပ်ပြီးလို့ရှိရင်လည်းကိုယ်အတွက်ကိုယ့်ရဲ့ဟလာဒါ sample ဒါမှမဟုတ်ကိုယ့်ရဲ့ portfolio အတွက်ပဲဖြစ်ဖြစ်ဒီလိုမျိုးလေးတွေကျွန်တော် mock up လေးတွေလည်းလုပ်ထားစေချင်ပါတယ်လို့ဟုတ်ပြီဒါဆိုကျွန်တော်တို့က mock up ပြီးသွားပြီ branding နဲ့ပတ်သက်တာပြီးပြီဆိုတော့နောက်ထပ်ကျွန်တော်ဟလာတငယ်ချင်းတို့ဝင်မြကျင်တာတစ်ခုကတော့ဒီ office နဲ့ပတ်သက်တဲ့ mock up လေးကိုလည်းကျွန်တော်ဝင်မြကျင်သေးတယ်ဘာဖြစ်လို့လဲဆိုတော့ဒီဟာဒီတစ်ခါတစ်ခါမှာကျွန်တော်တို့ကမလွဲမရှောင်ဟလာကျွန်တော် graphic designer ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ကအမြဲတမ်းဟလာရုံးနေမှာကျွန်တော်တို့ဟလာ sticker ကတ်တာပဲဖြစ်ဖြစ်အယောင်ထည့်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ဟလာဆလုံးနဲ့ကတ်တာပဲဖြစ်ကျွန်တော်လုပ်လာရပါတယ်အဲ့ခါကျတော့ကျွန်တော်တို့က mock up လေးတွေလုပ်ရမယ် mock up လုပ်မယ်ဆိုအခုဒီပုံမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီပုံရဲ့သူ့ရဲ့အမြင် perspective ကိုကြည့်မယ်ဆိုရင်သူဒီမှာဘာဖြစ်နေလဲဆိုတော့ဒီ layer လေးကိုကျွန်တော်အသစ်ပြန်ခေါ်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ဘာတွေ့ရမလဲတကယ်ချင်းအားလုံးသတိထားမိမယ်ဒီမှာဆိုရင်ကျွန်တော်တို့ကဒီနားလေးကနေသူက perspective ကသူကဒီလိုမျိုးလေးစောင်းနေတာဖြစ်ပါတယ်ဒါဆိုဒီဘက်ကိုသွားမယ်ဩဒါဆိုရင်ဒီနားလေးနဲ့ပြင်ဒီကောင်ဆိုရင်လည်းဒီဘက်ကိုဒီမှာဒါမျိုးလေးသူဒီလိုမျိုး perspective ကအတက်မဟုတ်ဘူးအဲ့မဟုတ်တဲ့အတွက်သူဒီဘက်ကိုကြီးတယ်ပြီးတော့ဒီဘက်မှာကနည်းနည်းလေးကျင်းသွားတယ်ဒါဆိုနည်းနည်းကျင်းတယ်ဒါဆိုရင်ဒီဘက်မှာကကျဲတယ်အဲ့တော့ဒီ perspective အတိုင်းကိုပဲကျွန်တော်ရဲ့ mock up တွေကိုကျွန်တော်ထည့်ဖို့လိုတာဖြစ်တယ်အဲ့ခါကြလို့ရှိရင်ဒီမှာဆိုရင်ကျွန်တော်က creative learner ဟောဒီနားမှာကျွန်တော်က creative learner ဆိုတဲ့စကားလုံးထည့်ခြင်းတယ်အဲဒါလေးကိုကျွန်တော်ထည့်ပြမယ်ပြီးလို့ရှိရင်လည်းဒီနားလေးမှာလည်းကျွန်တော်ကရုံးခန်းလေးထဲမှာကျွန်တော်က creative learner ကိုကျွန်တော်ဒီမှာထည့်ခြင်းဒါဆိုရင်ဒီနားမှာစာရှိမယ်ဒီနားမှာစာရှိမယ်ဒါပေမဲ့ဒီစာလေးတွေထည့်တဲ့ခါမှာလဲကျွန်တော်ရဲ့အမြင်အတိုင်းဒီသူ့ရဲ့ perspective အတိုင်းပဲကျွန်တော်ထည့်ခြင်းနေဆိုရင်ဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်အဲ့ဒါလေးကိုလည်းတငယ်ချင်းတွေကိုတွေ့ကြုံဝင်မြခြင်းနဲ့အဲ့ဒါဆိုတော့လောလောဆယ်ကျွန်တော်ကကျွန်တော်ရဲ့ logo ဒီမှာဟာလာအားလုံးသိတဲ့အတိုင်းပဲဒီ logo ကိုကျွန်တော်ယူလိုက်မယ် logo ကိုကျွန်တော်ရဲ့ office တက် photo လေးတော့ဓာတ်ပုံတော့ကျွန်တော်သွားမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ logo လေးတက်ယူလိုက်ပြီယူလိုက်ပြီဆိုရင်ကျွန်တော်ကဟာအားလုံးကတော့ထင်မယ်ဩဒါဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဒီလိုလေးပဲထည့်လိုက်ရပြီဗောလို့တကယ်ချင်းနေအထင်မယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ logo ကြီးအမှန်တိုင်းပြောလို့ရှိရင်ထည့်လိုက်လို့တော့ရတယ်ဒါပေမဲ့သူ့ရဲ့တကယ်အချိုးညီညီဒါတွေထွက်မလာတဲ့ဟုဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ခုနကပြောလို့သူ့မှာ perspective ရှိတယ်ဆိုတော့ကျွန်တော်တို့ကဒါဟာလာတေချာအသေးစိတ်အတိအကျအမှ down လေးတွေမှာအစ design လေးတွေထည့်မယ်ဟဲ့ဆိုရင်ကျွန်တော်တို့ဘလို့မှလုံးလို့ရမှာမဟုတ်ဘူးကျွန်တော်ပြောချင်တာဥမာတဘောတရားကျွန်တော်ကဒီနားလေးမှာဟုတ်ပြီဒါဆိုရင်ကျွန်တော်ရဲ့အဝိုင်းကိုကျွန်တော်ဆက်ဝိုင်းရှိမယ်အဲကျွန်တော်ရဲ့ဆက်ဝိုင်းလေးကိုကျွန်တော်ဒီနားလေးကဒေါင်လေးမှာကျွန်တော်လာထည့်ခြင်းမှာပေါ့ဒါတဘောတရားပြောတာဖြစ်တယ်ဒါဆိုရင်ကျွန်တော်ကဒီမှာဒီဆက်ဝိုင်းလေးကိုကျွန်တော်ဒီဒေါင်လေးမှာကျွန်တော်ထည့်ခြင်းတယ်ဒါမှမဟုတ်လဲအောက်မှာကျွန်တော်ခရစ်ဒီအလုံးလေးထည့်ခြင်းတယ်ထည့်ခြင်းတယ်ဆိုလို့ရှိရင်ဒီအလုံးလေးကိုဒီတိုင်းပဲကျွန်တော်ကောက်ထည့်လိုက်မယ်ဆိုရင်ဒါဒီသူ့ရဲ့အမြင်အတိုင်းပဲသူ့ရဲ့အချိုးနဲ့ perspective မှန်မှန်နဲ့ကျွန်တော်တို့မရဘူးဆိုဒီလိုနေရာကိုတော့ကျွန်တော် mock up ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်ကအဲ့ဒါကိုဥပမာပြခြင်းနဲ့အဲ့တော့ဒီ layer တွေကိုကျွန်တော်ဒါမျက်လုံးမိတ်ထားလိုက်မယ်အဲ့တော့ဒီမှာကြာရင်ကျွန်တော်ဘာစလုပ်မလဲဆိုတော့ကျွန်တော်တို့မှာဒီမှာတော့ကျွန်တော် guide တစ်ခုရှိတာဖြစ်တယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီဘက် down တွေကိုကျွန်တော်တို့ကဒီမှာဟာလာဒီ down လေးတွေကျွန်တော်တို့အတွက် guide လေးတွေယူလို့ရတာဖြစ်ပါတယ်။ဩဒီမှာဆိုရင်ဒီ down လေးတွေအဲ့ဒါဆိုရင်ကျွန်တော်ဘာစလုပ်မလဲဆိုလို့ရှိရင်ဒီ layer ကိုကျွန်တော်မျက်လုံးပြမိတ်ထားလိုက်မယ်ကျွန်တော်ကဒီဘက် base မှာကျွန်တော်တို့ရဲ့ဟာလာrectangle 2လေးကျွန်တော်တွားယူမယ်ယူပြီးတဲ့အချိန်မှာကျွန်တော်အယောင်ကြိုက်တဲ့အယောင်ကျွန်တော်ဖြည့်ထားမယ်လောလောဆယ်ကျွန်တော်ဟာလာပန်းအယောင်ပဲဖြည့်ကျွန်တော်တစ်ခုခုကျွန်တော်ဖြည့်ထားလိုက်မယ်အော်ဒါဆိုကျွန်တော်ဒီမှာဒီအယောင်ကျွန်တော်ဖြည့်ထားလိုက်ဖြည့်ထားလိုက်ချိန်မှာကျွန်တော်ဒီတောင်ဒီလိုပဲဆွဲချစ်လိုက်တယ်ဆွဲချစ်လိုက်လို့ရှိရင်ကျွန်တော်တို့တငယ်ချင်းတွေအားလုံးမြင်ရတဲ့အတိုင်းပဲသူဒီတော့ဟာလာသူ့ရဲ့ down joe จัจจ perspective မှန်ပြီးသူမရသေးဘူးမရသေးပေမဲ့လည်းကျွန်တော်ခုနကပြောသလိုပဲကျွန်တော်ရဲ့ဟာလာဒီဟာလေးကိုကျွန်တော်ကခုနကလိုတငယ်ချင်းတွေကိုဒီလိုလှုပ်လိုက်မယ်ချစ်ပြီးတဲ့ချိန်မှာကိုကဒီလိုဖြစ်နေတဲ့ချိန်မှာကိုကဟာလာ comment တီနဲ့တွားရွေးမှာကိုကဒီလိုမျိုးတွေလှုပ်လို့တော့ရတယ်ဟာလာဒါတွေလှုပ်လိုက်မယ်အ
เอ้ดาริชาวโลกเลยมีโซลูชันเนาะดาริชูร้อนยี่เม่ดามีจันโอรู้เอ้โกลตุกุจันโอเอ้ยูเอจะคู่พี่เม่ติงอันซามาจันโอดีลูมันโลบาลูมันโลเลยส่วนติงเอจิโน่จันโอดีกับพี่เจน่าพี่เด้ป้าจันโอเลยส่วนดีลูมีพี่เนี่ยเฉยมาจันโอก็คนน่าก็รัดดังก์ดูเลยจันโอคนน่ายูบีเฉยมาจันโอบ้ามาชูมาพี่เอามูมาพี่เอาเนี่ยเฉยมาตูดีลงว่าดาวจูไทม์เบ้มาพี่เอาเบ้เนี่ยจันโอเอเฉยมาบาซาโลเลยมันเลยส่วนดีรัดดังก์ฮาเลยจันโอก็ดีมาไรคลินในไลเม่ดาเลยจันโอright clean นี่บีโรมาจันโอว่า convert to smart object ในไลน์ในไลน์วิสูจน์ตูดี smart object พิจารณาเช่นจามาจันโอว่า comment ในท่าบีโรไอเช่นจามาจันโอว่าจันโอเรียกคีย์บอร์ดนี่ฮัลโหล comment control ในท่าไหมในท่าปีเดียข้าจามาจันโอว่าดีมาด่าเลี้ยว down เลี้ยวมาลาเชยมาพิจารณาด่าเช่นคนอาจันโอว่าพิจารณาฮัลโหลก็ return กับตู้ UP จริงจริงมาจันโอว่าด่าลามนี่บู smart object ปีเดียเช่นจามาจันโอว่าดี down เลี้ยวจันโอว่าลานจีไลเดดาริบ้าจังเลยสุดเราจันโอคนนั้นเสพยาตัวมาพี่เด้อดาวเลยนี่เลยพี่ส่วนจันโอยเลี้ยงมวยออกก็เลี้ยงที่เป็นดาวนี่อารมณ์มันนิวาวิพี่เด้อนิวาวิส่วนดาริจันโอพาสเปกติกมันมันเนจันโอยฮัลโหลจันโอสติกาลิกาดาวิพี่จันโอยาบิยาบิส่วนจันโอบาสเซลุมเลยสุดดีเวทังกับสมาร์ทออบเจกต์เลี้ยงจันโอก็ทับเอคลีนนี่เลยไม่ส่วนตู้ยฮัลโหลสมาร์ทออบเจกต์ยวินโดว์ไฟเนี่ยวิ่งออกไปดีไฟเนี่ยยาวได้จริงมาจันโอก็จันโอยคนนั้นครีเอทีฟเลนนะสุดเลยโลโก้เลี้ยงจันโอยูลาบีเดียข้าจะมาจันโอว่าดีเทลสอรี่จันโอดีเทลลาเทมเองสอรี่ดิมาเลียริมยานี่เด็ดด้วยสอรี่ด่าสอรี่จันโอดีเลียริลูจันโอไปไล่เมย์ขณะนี้ดิมาสอรี่ดีเลียริลูจันโอขณะไปไล่เมย์แบรนดิ้งเลยจันโอไปไล่ลูยาบีพี่เด้อไอ้ดอดีมาสอรี่จันโอรู้กับดีเลียริมาชีร่าพี่เด้อไอ้ดอจันโอเย่ฮัลโหลครีเอทีฟเลนนะสุดเลยโลโก้เลี้ยงจันโอว่าดีลูมิโอเลยที่เป็นเทลจันโอลาสเวทเทลไล่เมย์สเวทเทลไล่วิจูจันโอดีมาเลยตัวริสมาออบเจกต์พี่เด้อด้วยจันโอดีมาฮัลโหลอารมณ์ชงไล่ไหมชงบิลูชินยีจันโอสมาร์ทออบเจกต์อาจจะการรอจันโอชงเชดีใจตัวโลกตูดีลงว่า resolution ยอมตัวเบาดาวจันโอควอตี้ที่เป็นอภิธาไหมอภิธาบีเดียจันโอเนเน่ลี่เปลี่ยนชงไล่ไหมดาวจันโอเดียนี่คีย์บอร์ดนี่ shift เนี่ย option นี่พิมาจันโอเดียเลี้ยวจันโอดีลูมิโอชงช้าไล่ไหมอ๋อดาว solution ยาบียาบีจันโอบาลูมิโอดาวจันโอ control a ลบบีโรมาจันโอเย่ฮัลโหลสมาร์ทออบเจกต์โลโก้เลียเลยสลับเปลี่ยนเฉยมาเดี๋ยว move tool เลยยืดทำมาส่วนนี้มา alignment ลงเลยยาเดตรงเลยพอเราพิจารณาจันโอ alignment ลงเลยแล้วบีบีส่วนไอ้ข้าใจจันโอบาลอยาส่วน define มาจันโอก็ command s control s นี่ไล่มา solution ยี่จันโอยี่ office เนี่ยมาตัวจีมาส่วนอ๋อด้าส่วนยี่จันโอรู้ดี perspective มันมันเนี่ยจันโอรู้ยี่โลโก้เลี้ยงสติกาลักกะลอยาพิจารณาอ๋อไอ้เช่นยามากูว่าด่าสุบาลูเลยยาบิฮอบบี้ด่าสุเองจันโอดีเลย์มวยองจันโอมาลูจิ้งว่าด่าบอดี้อ่ะสกลงไปลูจิ้งนะจันโอเลยยาบาร์เนี่ยจันโอบาลูเลยยาจันโอดีเลย์มวยองเลียเลี้ยวจันโอมีลงลามไม่ไล่ไหมไม่ไล่ยังจันโอคอมเมนต์เอสคอนโทรลเอสเนี่ยจันโอสมาร์ทออบเจกต์ก็เซลไล่ไหมส่วนดีมาอ๋อด่าดีจันโอรู้ยังครีเอทีฟเลยนะสุเรสติกาสกลงเลี้ยวดีดาวจูเลี้ยลี่มันมันเนี่ยจันโอรู้ว่าดีมาลาบิโรมาเทลไล่เลยยาราพี่ป่าเอลูด่าดีฮัลโหลจันโอรู้ยังฮัลโหลออฟฟิศที่มามอคัพลงไหมส่วนเลยด่าฮัลโหลตั้งเงินเงินเดือนเกะดาดีฮัลโหลดานีลังเลตคูพี่ป่าเลยฮอบบี้ด้าส่วนดีเวดดาวมาเลยจันโอคนนั้นพิโอดูโลดีเนียมาเลยจันโอก้าจันโอสติกาเลยจันโอกัจเชนเดี๋ยวเมดีมาแล้วจันโอดับปงยายลายาดับพี่เดียวด้วยพาสเปกติฟูเลยดีมาเลยอแมนท์ไทยจันโอพิจารณ์อะไรส่วนจันโอรู้ว่าบลูโลมเลยโซลูชันดีโลโก้เว้จันโอรู้ว่าอุมาปูมาสุดตั้งเงี้ยเจเนียเทมเองดีอะไรอยู่จันโอรู้ว่าดีเจ้าสเวทเทลไลเมย์ถ้าพี่จันโอรู้คอมเมนต์คอนโทรลที่นี่มาสเวทเทลไลเมย์พี่ลูกชิ้นจันโอรู้ว่าบาลาโลมเลยสุดรอคอมเมนต์ที่นี่ท้ายเฉยมาจันโอรู้ก็ฮัลโหลจันโอรู้คอมเมนต์คอนโทรลพี่ทำสุดจันโอดีโลมิโอเลยจันโอรู้ว่าฮัลโหลดีโลพาสเปกติกูว่ามันตีจานไงกูไล่เชิงไล่โลย่าระบ่เนาะได้ไหมเลยดีโลโลนี่ไหมส่วนจันโอตีดีถ้าส่วนจันโอรู้ว่าบาลูมเลยคนนั้นจันโอพิโอได้นีแลนไทม์เองดีเนียมาจันโอรู้ก็เลยคนนั้นรู้เว้ประเด็นกับบ็อกซ์เลยจันโอยูเม่ยูบีโอจันโอทีมาลูดได้จังมาจันโอบ้ามาไม่ลูบูจันโอลูจินเนี่ยประเด็นกับบ็อกซ์ดาวน์จูอันไม่ดาวน์มาอันไทม์อุ้มไปจันโอยูท่าเม่ยูท่าปีได้จังจันโอบาลูมเลยทีมาฮัลโหลสมาร์ทออบเจกต์กูจันโอพีไลเม่ทีมาบาลูมเลยจันโอคอนเวิร์ตดูสมาร์ทออบเจกต์ลูไลเม่ลูปีได้ข้าจามาจันโอก็สมาร์ทออบเจกต์พิบีสูดได้ข้าจามาไว้จันโอดีอาร์เลี้ยวจันโอคอมเมนต์ทีคอนโทรลทีเนี่ยลูบีรอคีย์บอร์ดกันเนี่ยคอมเมนต์คอนโทรลพีทำมาสูดจันดีนาลีมาจันโอรู้ก็ดีดาวน์เลี้ยวสวีทโอลูยาพิบัตเอริข้าจามาจันโอดาวน์เลี้ยวจันโอตัวนี้มาพิบเดนี่บีนี่บีสูดจันจันโอดีมาดาเลี้ยวเลยจันโอดีนาลีดาวน์เลี้ยวมาจันโอยูไลเม่เป็นดีนาลีมาเลยจันโอดีดาวน์เลี้ยวมาจันโอยูไลเม่ดาวโซลูชันจันโอรู้ก็ดาวจูนี่นี่เนี่ยจันโอเย่ฮัลโหลเทมเพลตเลยยาบีดีนาลีอาเลียเลียวยาบีโซลูชันเด็กข้าจะมาสมาร์ทออบเจกต์เลียวดับเบิลคลิกในเมย์ในบีโร่จันโอเย่โลโก้ก็จันโอไอเทโก้จันโอสเวทเทเมสเวทเทบีโร่จันโอโลโก้ก็จันโอชงไลเมย์
เออโชว์บิลลูจินจันโอลูจินเนียมาฮัลโหลคอมเมนต์เอคอนโทรลเอ็นให้บิลโอมาจันโอเอฮัลโหลไลน์แมนตรงเลยมาจันโอเซ็นเตอร์เชนไลน์มาเชนบิลลูจินจันโอดาลิโอเบจันโอเลเตเตจันโอทาไลน์มาเออดาสูจินจันโอดีมาคอมเมนต์เอสคอนโทรลเอสเนี่ยเซฟไลน์มาสูลูจินคนอ่ะพูดเนียมาอ๋อดาสูลูจินจันโอรูดีฮัลโหลพาสเปกทีฟมันมันเนี่ยจันโอรูเย่ครีเอทีฟแล้วนะสูเรสติกาสกุลลงเลี้ยวจันโอมอกับลูไลลูยาราพี่ป่าเลยลูดาลีเลยยังกูจูชิเม่เด็กเก็บฮัลโหลแต่ช้าแต่ช่วงลุยดาลีที่บัวเข้มเม่ดาสูจันโอที่เนี่ยพี่ป่าเลยเดียร์อาเพียอาลงกาเด็กเก็บฮัลโหลจูชิเม่ลูจันโอมีอะไรเนี่ยดาสูลูจินดาลีลูงว่ากูมันมันกันกันเนี่ยพาสเปกทีฟที่ยังมันเนี่ยที่เนี่ยลีมาจันโอรูกาฮัลโหลมอกับตะคุลเลี้ยวจันโอเชิงไลลูยาราพี่ป่าเลยลูว้าวฮอบบี้แกฮอบบี้ดาสุนทีชั่นดีบาร์เรียร์เราจันโอมาพิจารอบูดีอาร์เลดี้เวทีชั่นก็เราจันโอเลเร่ทีชั่นเนียมาสุนจันโอรู้กะฮัลโหลทีชั่นโซลูชันเลยจันโอขนาดเลยทีชั่นเนียมาเลยจันโอพิจารเวลามันทีชั่นโซลูชันเลยจันโอรู้กะฮัลโหลดาวน์โหลดลิงก์เทมาเอร์โอจันโอเอทีชั่นเลียเลยจันโอพูนไลมันพูนบิลูชันเลยจันโอกะดีมาสุเลยขนาดไทยเลยเวดีมาเลยจันโอกะจันโอเอลูโก้กูดีเนียมาลาวิโรมาสวีทเทลไลลูยานาพี่ป่าเอลูดีมาส่วนจันโอคอมเมนต์ดีคอนโทรลดีในเมทีชั่นก็รู้จันโอเทนเนลเวบาร์เรทีชั่นตัวดอกไม้ใบโอจารมชิบูแต่ส่วนดีเนียลีมาจันโออาผิวเนียมาอเมเนียมาผิวโบเอฮอบีดาสูรุจันดาทีชั่นเนปัตเตเดมกับเลียริโอเลจันโอกะดาลูลูยาตัวราพี่ป่าเอลูดาสูรุจันจันโอรู้ว่าฮอบีดีเนพี่อาตัวเทคนิคมาส่วนทีชั่นดีเนปัตเตเดมกับกูจันโอตีตัวบีพิลูชินเลยดีโลฮัลโหลสมาร์ทออบเจกต์เลยตรงบีโรมาจันโอรู้ก็ยงกันสุดเลยฮัลโหลจันโอรู้ดามูลูชินเลยเอาดูจันโอไซน์บุ๊กดีแบบเพี้ยๆดีโลมีพาร์สเปกทีฟมาเอาจันโอมอกับลูลูลูยามลูยามเลยสุดอะไรที่ตัวบีพิลูชินจันโอคนนั้นพี่อาตัวเลยฮัลโหลจันโอรู้แบรนดิ้งนี่เนี่ยพัฒน์เตะฮัลโหลจันโอรู้มอกับดีโอเลยติงเงินเงินก็ที่ตัวบีดาสูลูชินฮัลโหลดีเนี่ยติงงานสาโรฮัลโหลတကယ်ကျင်းရဲ့အတွက်တကယ်ကိုပဲအသုံးဝင်မယ်တကယ်ကိုအကျိုးရှိမယ်လို့ကျွန်တော်ယုံကြည်တယ်မျှော်လင့်တယ်တကယ်လို့ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုလို့ရှိရင်ဒီဗီဒီယိုလေးတက်လာတဲ့အချိန်မှာဟာလာ like ပါ share ပါတကယ်ချင်းနေနဲ့ဝေမျှပေးပါသိချင်တာရှိရင် comment တွေကမေးပါအရေးကြီးဆုံးဖြစ်တဲ့ creative learner ကျွန်တော် YouTube channel လေးကို subscribe လုပ်ပေးဖို့အားလုံးကိုဖိတ်ခေါ်ပါရစေ Facebook page မှာလည်း like ပါ share ပါလို့အားလုံးကိုဖိတ်ခေါ်ပါရစေရ30 Photoshop အခမဲ့တင်နန်းလေးကနေအားလုံးကိုကျေးဇူးတင်ပါတယ်